ါရှင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနစိုက်ထုံမျိုးနယ်ရုံးမှအသိပညာပေးစီစဉ်များကိုဆိုရှယ်မီဒီယာအွန်လိုင်းမှတဆင့်ဆောင်ရွက်လျက်ရှိရာယနေ့မှာတော့စက်တင်ဘာ9ရက်နေ့မှာကြာရောက်မယ်ကမ္ဘာရှေ့ဦးပြုစုခြင်းနေ့အကျိုးအသိပညာပေးတော်ရှိုးဆွေးနွေးပွဲကိုပြုလုပ်မှာဖြစ်ပါရဲ့ရှင်ယခုဆွေးနွေးပွဲကိုဆောင်ရွက်နိုင်ဖို့အတွက်မြို့နယ်ချက်ချင်းဒီတပ်ဖွဲ့မှတာဝန်ရှိသူများကိုဖိတ်ခေါ်လာပါရဲ့ရှင်ဆွေးနွေးပွဲမစတင်ပြီမှာဆရာရဲ့အမည်နဲ့တာဝန်ထမ်းဆောင်နေမှုအခြေအနေကိုမိတ်ဆက်ပေးပါအောင်ရှင်။ဟုတ်ကဲ့ပါခင်ဗျာ။ကျွန်တော်ကတော့မြန်မာနိုင်ငံချက်ချင်းကြီးအတင်းချက်ထုံမြို့နယ်ချက်ချင်းကြီးသူနာပြူတက်ဖွဲ့ရဒုတိယမြို့နယ်တက်ဖွဲ့မှာသူရောက်အောင်ဖြစ်ပါတယ်။ဟုတ်ကဲ့ပါ။နှမအောင်ဆုံးအနေနဲ့ပေါ့နော်ဒီစက်တင်ဘာ9ရက်နေ့မှာကြာရောက်မယ်။ကမ္ဘာရှေ့ဦးပြုစုခြင်းနေ့တက်မှတ်ခဲ့ပုံအကြောင်းကိုလည်းဆွေးနွေးပေးပါအောင်ရှင်။အဲကမ္ဘာရှေ့ဦးပြုစုနေ့ကိုဘယ်လိုတက်မှတ်ခဲ့လဲဆိုတော့ကမ္ဘာနိုင်ငံတည်တည်မှရှိတဲ့အမျိုးသားချက်ချင်းဤအသင်းလာကြန်ဤအသင်းများဟာနှစ်စဉ်နှစ်တစ်နှစ်ရဲ့စတင်မာလဒုတိယပတ်စနေနေ့ကိုကမ္ဘာရှေ့ဦးပြုစုနေ့လို့သတ်မှတ်ပြီးရှေ့ဦးပြုစုခြင်းအရေးပါမှုကိုအသိပညာမြင့်တင်ရန်ရည်ရွယ်ပြီးအခမ်းအနားများပြိုင်ပွဲများပြုလုပ်ပြီးပါတယ်။အဲဒီလိုအခမ်းအနားများအပြိုင်ပွဲများပြုလုပ်တဲ့အခါမှာရှေ့ဦးပြုစုခြင်းတက်ပညာဖြင့်နေ့စဉ်လူမှုဘဝလူများ၏အသက်ကိုကယ်တင်ပေးနိုင်ခြင်းအားလူတုသိရှိစေရန်ရည်ရွယ်ပါတယ်။2023ခုနှစ်စက်တင်ဘာလ9ရက်နေ့မှာကြာရောက်မဲ့ကမ္ဘာရှေ့ဦးပြုစုနေ့အတွက်ကြွေးချက်ထားတဲ့ဆောင်ပုဒ်ကတော့ဒီဂျစ်တယ်ကမ္ဘာထဲကရှေ့ဦးပြုစုခြင်းဒီပညာဆိုတဲ့ဆောင်ပုဒ်ကိုရွေးချက်ထားပါတယ်။တိုးတက်လာတဲ့ဒီပညာခန့်နဲ့ညီဒီဂျစ်တယ်စမ်းသစ်တီထွင်မှုများမှတဆင့်ရှေ့ဦးပြုစုခြင်းဒီပညာကိုသိရှိမျှဝေနိုင်ကြည့်ဤအရေးပါပုံကိုပေါ်လင်းစေရန်အတွက်ဒီဆောင်ပုဒ်ကိုရွေးချယ်ထားခြင်းဖြစ်ပါတယ်။ရှေ့ဦးပြုစုခြင်းဤပညာကိုလူတိုင်းလက်လမ်းမီရရှိနိုင်လေးလိုက်နိုင်ခြင်းဖြင့်တအိမ်တယောက်ရှေ့ဦးပြုစုခြင်းတမဲရမည်ဆိုတဲ့ကျွန်ုပ်တို့ရဲ့ရည်မှန်ချက်ပန်းနိုင်ကို digital ဤပညာကတစ်ဆင့်အထောက်အပံ့ပြုပါလိမ့်မယ်။ဟုတ်ကဲ့ပါ။ဆက်လက်ပြီးတော့ဒီရှေ့ဦးပြုစုခြင်းရဲ့အဓိပ္ပာယ်နဲ့ရည်ရွယ်ချက်ကိုလည်းပြောပြပေးပါအောင်ရှင်။ရှေ့ဦးပြုစုခြင်းရဲ့အဓိပ္ပာယ်ကတော့ကျွန်တော်တို့ဒံအရသူဒါမှမဟုတ်နာမကျန်းဖြစ်သူကိုလူနာတင်ရင်ဆရာဝန်နားလည်တက်ကြွတဲ့သူမရောက်ရှိမီအချိန်မှာဒံရကိုပြုစုကူညီပေးခြင်းကိုရှေ့ဦးပြုစုခြင်းလို့ခေါ်တယ်။ဒါပေမဲ့ရှေ့ဦးပြုစုခြင်းတစ်ခုထဲလဲဟိုမပြီးဘူးပေါ့နော်။ကျွန်တော်တို့ဒီလူနာရဲ့စိတ်ပိုင်းဆိုင်ရာကိုလည်းကိုယ်တိုင်ညှင့်တင်ပေးရပါတယ်။စိတ်ပိစုလူနာရဲ့စိတ်ပိစုမှုတွေရောကြအောင်လဲကျွန်တော်တို့ဒီရှေ့ဦးပြုစုတဲ့လူကနေပြီးတော့အားပေးစကားတွေပါတယ်ပြောပေးရပါတယ်ဒါကရှေ့ဦးပြုစုရဲ့အထိပ္ပာယ်ရှေ့ဦးပြုစုခြင်းရဲ့ရည်ရွယ်ချက်ကတော့ခန္ဓာကိုယ်ကိုတည်မြဲစေရန်နောက်တော့အခြေအနေကိုပုံမမဆိုးအားစေရန်နောက်တော့အမြန်ဆုံးပြန်လဲကောင်းမွန်လာစေရန်နောက်တစ်ခုကပါလဲဆိုတော့ဆေးကူညီအမြန်ရရှိရန်ဖြစ်တယ်ရှေ့ဦးပြုစုပညာရတော့ဟုတ်ကဲ့ပါဆက်လက်ပြီးတော့ဗောနော်ဒီရှေ့ဦးပြုစုခြင်းပညာရည်တွေကိုလူတိုင်းအနေနဲ့ဗောနော်တက်ထားသင်ပါသလားဆိုတာလဲဆရာအနေနဲ့ဆွေးနွေးပြပါအောင်ရှင်အဲရှေ့ဦးစုပြုစုခြင်းပညာကိုလူတိုင်းတက်ထားသင်သလားဆိုတော့တက်ထားသင်ပါလေလူတိုင်းတက်ထားတော့အကောင်းဆုံးဗောဒါပေမဲ့လူတိုင်းမတက်ထားရင်တောင်မှတအိမ်တောင်ကိုတယောက်နှုံနဲ့တက်ထားသင်ပါလေဟုတ်ကဲ့ပါအဲဘာအတွက်ကြောင့်ဗောနော်ဒီရှေ့ဦးပြုစုခြင်းပညာရည်တွေကိုတက်ထားသင်ပါတယ်ရှင်ရှေ့ဦးစုပြုစုခြင်းပညာရပ်ကိုဘာလို့တတ်ထားသင့်လဲဆိုတော့ဘေးအန္တရာယ်တစ်ခုခုကြာရောက်လာလို့အဲတစုံတရာဖြစ်သွားခဲ့ရင်ပေါ့နော်အရင်ဆုံးပြုစုထားနိုင်အောင်လို့ပါရှေ့ုံမရောက်ခင်စက်ကြာမှာအရင်ဆုံးပြုစုထားနိုင်မယ်အခြားသူတွေကိုလည်းကြုံတွေ့ဘူးလို့ပဲကျွန်တော်ကိုယ်တိုင်လည်းကြုံတွေ့ဘူးတဲ့ဖြစ်ရပ်တစ်ခုရှိပါတယ်ဒါကတော့ကျွန်တော်တို့မိသားစုဝင်ဒါမှမဟုတ်အိမ်မှာတယောက်ယောက်အပူလောင်ခြင်းကိုဖြစ်ပါအဲ့လိုဖြစ်သွားတဲ့အခါအမှန်မှာကျွန်တော်တို့တွေကအဲ့ဒီအပူလောင်ခြင်းကိုအစစ်သုံးစင်နဲ့ခွဲခြားထားပါတယ်။ပထမအဆင့်ကအရေးပြားဤယံဤယုံသာလောင်ကျွမ်းပြီးဒုတိယအဆင့်ကတော့အရေးပြားလောင်ကျွမ်းတယ်တတိယအဆင့်ကျတော့ကျွန်တော်တို့အယိုးပါပေါ်တဲ့အထိလောင်ကျွမ်းလာတယ်မဟုတ်နော်။ကြက်သားတွေကလောင်ကျွမ်းပြီးအယိုးအထိပါလောင်ကျွမ်းတယ်မဟုတ်နော်။နောက်တစ်ခုအဲ့လိုဖြစ်သွားရင်ပထမအဆင့်နေနဲ့ပထမအဆင့်နဲ့ဒုတိယအဆင့်ကိုကျွန်တော်တို့တွေကတတ်မှတ်ထားတဲ့အတိုင်းရေနဲ့ဒဏ်ရာကိုတတ်တာတဲ့အထိလောင်ပေးရပါတတိယအဆင့်ဆိုရင်တော့ဒံယာဘောကိုဓာတ်ရိုက်မြောင်းရပါเนาะဒံယာဘောမှာပိတ်ပါစလေးခံပြီးတော့ဒံယာရဲ့အပေါ်ဘက်ကနေပြီးတော့တဖြည်းဖြည်းလေးရေလောင်းပေးရဒါပေမဲ့လည်းရှေ့ဦးပြုစုခြင်းပညာရက်ကို
အသိပညာမရှိကြသေးတဲ့အခါမှာဘာလို့ကြလဲဆိုတော့အဲ့ဒီအနာတဲ့ကိုသွားတိုက်ဆေးတွေလောင်းထည့်တယ်စားငိုင်းတွေလောင်းထည့်တယ်ငန်းပြားကြီးတွေလောင်းထည့်တယ်အခြားအနည်းမျိုးစုံနဲ့အသုံးပြုကြပါလိမ့်အန္တရာယ်လွန်များပါလိမ့်အဲ့ဒီဒီငန်းပြားကြီးကနေပြီးတော့ဒီဟိုပိုးတွေကူးဆက်လာလိမ့်မို့နော်အဲအဲ့လိုတွေဖြစ်လာအဲ့ဒီလိုဖြစ်ခဲ့လို့ရှိရင်နီးမှမှนี้มาล้ํามาเนี่ยบะโลเลิกยามเลยสู่ราวูติชิยะอ๋อชื่ออูปิสุจีปัญญาเยกูตะเหมี่ยวทาได้มาโอเคป่ะดิชื่ออูปิสุจีปัญญาเยดิบ่เนาะตะเหมี่ยวทาได้ด้วยจังมูบะโลโจจิโจดิย้านได้เลยสู่ราวูแลบ่ปะไปบ่าวมีชินเอบะโลโจจิสู่ดิย้าชิได้เลยสู่รอมิมี่โกไดปิสุနိုင်มั้ยมิมี่โกมิมี่โกไดปิสุနိုင်มั้ยนอกทุกมิมี่เยมิตาสุฤดูโกแลปิสุနိုင်มั้ยนอกတော့มิมี่ปะวินจิมาထိကြိုက်တန်ရရှိသူတွေကိုလည်းရှေးဦးပြုစုနေခြင်းဖြင့်အသက်ကယ်တင်နိုင်မှာဖြစ်ပါတယ်ရှေးဦးပြုစုခြင်းတက်မြောက်ထိုင်ရင်ဘာတွေအကျိုးကျေးဇူးရလဲဆိုတော့ကျွန်တော်တို့ပေါ့နော်ကိုကိုကိုတိုင်ကိုလည်းဘယ်လိုပြောမလဲပြုစုနိုင်မယ်နောက်တော့ကိုယ့်ရဲ့မိသားစုတွေမှာစောစောရှိမှကျွန်တော်ပြောသွားသလိုပဲကိုယ့်ရဲ့မိသားစုဖြစ်သွားရင်လည်းပြုစုနိုင်မယ်နောက်တစ်ခုကကိုယ့်ရဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အနီးအနားတစ်ဝိုက်မှာထိကြိုက်တန်ရတာဖြစ်တာတွေနာမကျန်းဖြစ်တာတွေကိုလည်းကိုပြုစုနိုင်မှာပေါ့နော်အဲ့လိုလွှမ်းခြုံပြုစုနိုင်တဲ့အတွက်တအိမ်တယောက်ရှေ့ဦးပြုစုခြင်းပညာရကိုတတ်ထားတင်တယ်လို့တော့ထင်ပါတယ်အားလုံးလည်းတတ်နိုင်အောင်လို့စူးစမ်းကြပါလို့တိုက်တုံပါဟုတ်ကဲ့ပါအဲယခုလိုပေါ့နော်ဒီရှေ့ဦးပြုစုခြင်းပညာရည်နဲ့ပတ်သက်ပြီးတော့ပြည်ပြည်စုံဆွေးနွေးပေးတာရဲ့အတွက်ဆရာကိုလည်းထူးခဲကျေးဇူးတင်ရှိပါတယ်ရှင်ဟုတ်ကဲ့ပါကျမတို့ပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနအနေနဲ့ယခုလိုအသိပညာပေးတော်ရှိုးအစီအစဉ်တွေရိုက်ခုထုတ်လွှင့်ခြင်းအပါအဝင်ပြည်သူအသိပညာပေးဝန်ဆောင်မှုလုပ်ငန်းများကိုလည်းစဉ်ဆက်မပြတ်ဆက်လက်ဆောင်ရွက်သွားမယ်ဆိုတဲ့အကြောင်းသိပေးပြောကြားရင်းနဲ့ပဲယခုအစီအစဉ်ကိုဒီမှာပဲရည်နာလိုက်ရပါတယ်ရှင်